မြန်မာနေဝချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမယဇလန်းကောင်းလေးတို့ကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလန်းလေးကတော့စာရေးဆရာမောင်တင်ဆန်းရေးသားထားတဲ့အောင်လန်းဘိုးရည်နဲ့တခိုးဇလန်းလေးကိုပရိသတ်ကြားနားဆင်ရမှာဖြစ်ပါတယ်မောင်ဘိုးရည်တို့အဖွဲဟာကံပေါက်ရွာကလူပုခါကောင်းလေးတွေရဲ့ကျိစာကိုဖျက်ပီးပြီးတဲ့နောက်အတော့ကိုပြန်မှန်းနေကြတယ်ကလေးသာသာမဝိုးတင်တို့၃ယောက်ကတရားလွှားရတာနဲ့အတော့ဒုက္ခများခဲ့တော့လဲပေါ်မှာအိပ်ပျော်နေကြလို့ဝိုးကျိုးဆက်တောင်ဝေးကြီးကိုအဲ့ချိန်မူတို့နဲ့လဒတွေပြန်လာတော့သူ့ဝိုးကျိုးဆက်တောင်ဝေးလာပြီးတဲ့လဒကြီးတွေထင်ပြီးဖိုးထွေးကိုပေးခန့်လိုက်တယ်အဲ့ဒီခါအိုးအောင်ကစိတ်နဲ့ဆက်သွယ်ပြီးသူ့ကိုပြောပေမဲ့အဲ့ချိန်စိတ်ကကြီးစိုးပြီးအိပ်ပျော်သွားခဲ့ခြင်းဖြစ်ပါတယ်အဲ့ဒီလိုနဲ့မဝိုးတင်တို့အပြန်ခီးမှာလက်တစ်ချက်အဆောက်မဝိုးတင်နိုးလာခဲ့တယ်နူလာတာနဲ့လဲပေါ်မှာငုံငုံငငိုင်းထိုင်ရင်ကိုဖို့တွေ့မိုးကျိုးဆက်တောင်ဝင်းကြီးရောမင်းမဲငါတို့လဲပေါ်ပြန်နေတဲ့လဒကြီးတွေကိုပေးလိုက်စို့အဲ့ဒါကြောင့်ငါပေးလိုက်တာလေဒီခါကျမှမဝိုးဒီဟာသူ့ရဲ့ပါဦးအောင်သူ့စီလွတ်တဲ့စိတ်စကားကိုပြန်သတိရပြီဟာတော်ပြီဗျာမားကုန်ပြီပြို့ဘာဖြစ်တာလို့ဘိုးဒီကဘာဖြစ်ရမှာလဲကိုသားရရကျောက်တောင်ဝေးကြီးကိုတခုတ်ခိုးသွားပြီဟုတ်လို့လားကွာမင်းကိုလာဖို့တဲ့လက်ထကြီးတွေပြင်ယူသွားတာမဟုတ်လားဒါကဟုတ်ရမှာလဲကျောက်ဘာပြောတယ်တောင်ဝေးပါမလားရင်ပြင်မလားနဲ့တဲ့မဘိုးတဲ့တာရနဲ့ဖူထွေးတို့ရဲ့ကြဲကြဲလောင်လောင်စကားတန်ကြောင်းတာအင်းနဲ့ပေတူးနိုးလာပြီဟဲ့လူတွေဘာဖြစ်ရပြန်ပြီလဲဗျာဘာဖြစ်ရမှာလဲမိုးကျိုးဆက်တောင်ဝေးကြီးကိုလက်ထတွေချီပြီးခိုးသွားလို့ကွာခမားတို့ကလဒတွေလှဲပေါ်တည်ဝင်ချီတော့မမောင်းနိုင်ဘူးလားညှက်ချက်ပြဘဲကသာလှဲပေါ်ဝင်ချီရမှာလဲဟိုကဘိုးတွေပေါ့ဖိုးထွေးရအပေါ်မြောက်ပြီးခါလိုက်တာဟာဘိုးတွေမင်းကဆရာကြီးဖြစ်ပြီးအတော့မကြပါလားဘာကြောင့်ပြီးခါလိုက်ရတာတော့ပေတူကမကြည့်မနှက်နဲ့မဘိုးတွေကိုစကားဆိုလိုက်တော့မဘိုးတွေလည်းတက်ပြင်းကိုအရှိအချလိုက်ပြီးမင်းကငါ့ကိုပဲအပြစ်ပြောမနေနဲ့အရေးပြတ်တာဘယ်လောက်ကြပြီလဲတနေ့တနေ့ပြေးရလွှားရနဲ့လဲလေးပေါ်ရောက်မှပဲအိတ်ရတာမင်းတို့နဲ့အိတ်ချင်တော့ငါလည်းအိတ်ချင်တာပေါ့လဒါငတ်ဆိုတော့အဘလွတ်လိုက်တယ်ပဲထင်တော့ပေါ့ကွာကဲအဲ့ဒါဆိုငါတို့ဘယ်လိုလုပ်ကြမလဲဘိုးတွေခမားတို့ပြဲ့ရင်ပြတ်မှာကျုပ်တယောက်တည်းရှာလိုက်ပါမယ်ကျုပ်အမကြောင့်ခမားတို့ထပ်ပြီးမပြေမန်းစေချင်တော့ဗျာမဘိုးတွေကမျက်နှာကိုတီတီကြီးကြီးထားပြီးစကားဆိုနေတော့သူ့ရဲ့ဘေးမှာရှိနေတဲ့ဖိုးထွေးကနရင်ကိုတစ်ချက်အုပ်လိုက်တယ်။မင်းဆိုတဲ့ကောင်ကလေတောက်ကြီးတောက်ကျတအားပြောတဲ့ကောင်။လဲပြန်လဲကွာ။ဥခုတ်တော်လို့စီပြန်သွားမယ်။ဘာဖြစ်လို့လဲဗျ။မင်းတောင်ဝေးကြီးရှာမှာဘယ်လောက်ကြာမှန်းမသိဘူး။ငါတို့မှာဆန်မရှိတော့ဘူး။ပြီးခဲ့တဲ့ဆန်နဲ့စီနည်းနည်းပြန်တောင်းရမယ်။အဲ့ဒါဆိုခမားတို့ကလိုက်ရှာပြီးမှာပေါ့။ဘိုးရင်မင်းကြောင်တောင်တောင်နဲ့တာရာကဘိုးရင်ကိုကြည့်ကအဲ့လိုစကားပြောပြီးနွားလဲကိုပြန်လှည့်လိုက်တယ်။မဘိုးတင်တို့လှဲကိုပြန်လှည့်လာပြီးဘသူ့အမအပြစ်မစိုးအားလုံးတန်တန်ပြပြနဲ့ဥခုတ်တရဲ့အိမ်ကိုပြန်လှည့်လာခဲ့တယ်။မဘိုးတင်တို့အတွက်အားသာချက်ရှိတယ်။အဲ့ဒီအရာကတခြားမဟုတ်တယောက်ကိုတယောက်အပြစ်မစိုးကြခြင်းပဲ။ပုံမှန်ဆိုရင်တယောက်ကိုတယောက်စောင့်မြောက်ကြရဲဆိုပေမဲ့တကယ်အရေးကြီးပြီဆိုရင်ဘသူ့အမအပြစ်မစိုးပဲအားလုံးတန်တန်ပြပြရှိကြတယ်။စူပောင်းခြင်းကအောင်မြင်ခြင်းလို့ဆိုတယ်။အခုလေအစပိုင်းသာမိုးကျိုးဆက်တောင်ဝင်းကိုမတမာသူရဲ့လက်ထဲပါသွားတဲ့အတွက်ပူထူနေလို့သာအပြည့်စုံချပြီးသိမ့်မကြတဲ့အချိန်မှာတော့အားလုံးကတန်တန်ပြပြနဲ့ဖြစ်နေကြပြန်တယ်။မဝိုးတီဟာလှဲစည်းနေဖိုးထွေးတို့ကိုကြည့်ကစကားဆိုလိုက်တယ်။ခမားတို့ကိုကျေးဇူးတင်တယ်ဗျ။ဟာဘိုးတီကျေးဇူးဆိုတာဘယ်တော့မှပြောတတ်သွားတာလဲ။ငါတို့ပေပင်သားတွေကကျေးဇူးဆိုတဲ့စကားတော့သိနားမလည်ဘူး။ဖိုးထွေးပြောတာဟုတ်ပါတယ်။ပေပင်ရွာသားတွေအကောလုံးကြီးပါကျေးဇူးတင်ပါတယ်ဆိုတဲ့စကားအောင်မတုံးကြအောင်သူတို့ရွာတယ်မဟုတ်ကျဲတဲ့ရွာတွေမှာလည်းအတုံးမပြူကြအောင်ကျေးဇူးတင်ပါတယ်ဆိုတဲ့စကားရဲ့မတွင်ကျဲသေးတာကြောင့်လည်းဖြစ်နိုင်ကြလို့တောကြလုံးလို့လည်းဖြစ်နိုင်တယ်မဘိုးတရားကျေးဇူးတင်ပါတယ်ဆိုတဲ့စကားအောင်နွားပွဲစီခောက်ဆွဲဆာဇပွဲထိုးလေးပြောတာပထမဆုံးကြားဘူးတာပဲသူတို့ရွာမှာကျေးဇူးဆိုတဲ့စကားအောင်မတုံးမိမဲ့စိတ်ထဲမှာတော့အတော့ကျေးဇူးဥပကာတင်သက်ကြတယ်ကျေးဇူးတင်ပါတယ်ဆိုတဲ့စကားရကမျိုးသားတွေအတွက်တီးတန့်တုံးရတဲ့စကလုံးလုံးမဘိုးတင်မှတ်ယူထားခြင်းဖြစ်ပါတယ်။အခုလည်းထူးထူးခြားခြားဖိုးထွေးတို့ကိုကျေးဇူးတင်စကားဆိုလိုတဲ့မဘိုးတင်ရောသူတို့အားလုံးအံ့ဩပြီးချစ်နေကြတယ်။
ဒီလိုနဲ့ဥခုတ်တရဲ့နေအိမ်စီလှဲလေးစီလို့သွားနေကြတယ်။ကဘာကြီးကလက်ပတ်နေတယ်ဆိုတော့မော်ဘိုးတင်တို့သိချင်မသိသူတို့သိတာနေကြီးကအရှိအနေအနောက်ကိုတဖြည်းဖြည်းသွားနေတယ်လို့ပဲသိတယ်။ဒါကြောင့်နေလုံးကြီးအနောက်ကိုတဖြည်းဖြည်းသွားနေပြီးအပူရှင်ညော့သွားတာကြောင့်ပေတူကနေလုံးကြီးကိုကြည့်ပြီးဒီနေကြီးကလည်းသွားတော့မြန်ကုန်မြန်နေအင်းရတန်ကျိုးနဲ့ချီပြီးလိုတလောက်ရွှေ့လို့ရရင်တိတ်ကောင်းဟာပေတူဘာလို့ဒေါပွားနေရလဲမမေးစမ်းပါနဲ့ကိုဖိုးထွေးရကိုသားရလှဲ့ရပဲနှင်းနေရလားဟိုမိုးပေါ်ကနေလုံးကြီးရပဲမြန်နေရလားမပြောတတ်ဘူးနေရစောင်းနေပြီကျောက်ကတော့တောင်ဝဲကိုမြ мян ရှာပြီးမြ мян ပြန့်ချင်းပြီးဗျနေပါဦးမင်းကဘာလို့လောနေရလဲအင်းကိုတရိယလို့ပေါ့ဗျထူးထူးဆန်းဆန်းမလားပေတူအေးဗျကျောက်အရင်ကဘာကိုမှသတိရတာမဟုတ်ဘူးအခုမှအိမ်ကိုသတိရနေတယ်အေးပေါ့ကွာမင်းကအသက်ငယ်သေးတာဟောအဲ့လိုလည်းမဟုတ်ဘူးကိုသားရရကျောက်ဒီထက်ကြတဲ့ခီးတွေတော့သွားမှုပါလေဘာမှကိုသတိရတာမဟုတ်ဘူးအခုမှထူးထူးဆန်းဆန်းဖြစ်နေတာအိမ်တော်ပီတူဟောမဘိုးတင်တို့ဝိုင်းဝန်းနှစ်သိမ့်လိုက်ကပုခုတ်တရဲ့အိမ်ကိုလှဲလေးနဲ့ပြန်လည်သွားနေကြတယ်ဒီလိုနဲ့နေဝီတရောအချိန်မှာတော့မဘိုးတင်တို့ဥခုတ်တရဲ့တက်လုံးအင်းလေးကိုရောက်ရှိလာခဲ့တယ်။ဥခုတ်တသူ့ရဲ့အင်းဝင်ပေါက်တွေကိုပြင်ဆင်နေသလိုမဝင်ကလည်းသူတို့ရဲ့အတုံးဆောင်ပစ္စည်းတွေကိုလဲလှယ်နေတယ်။ပုံမှန်အိုးတွေပကံတွေကိုတင်ထားရန်ရှိပြီးအဲ့ဒီလူအတုံးဆောင်ပစ္စည်းတွေကိုစေချောနေတယ်။အဲ့နောက်သူမတို့မြေအဖို့နှစ်ယောက်လှည့်တစည်းနဲ့သူတို့အိမ်ဝိုင်းထဲဝင်လာတဲ့မဘိုးတင်တို့ကိုမြင်တော့အံ့ဩဝမ်းသာနေကြတယ်။ကောင်းလေးတွေလမ်းညာပြောက်တာလားဘာပဲဖြစ်ဖြစ်မင်းတို့ပြင်ရောက်လာတာငါဝမ်းသာတယ်ကွာမင်းတို့ကောင်းကောင်းကျေးဇူးမဆက်ရသေးဘူးဥခုတ်တရေအဖြစ်ကတော့မပြောချင်တော့ပါဘူးဗျာကြောက်ကောင်ဘိုးတင်ပေါ့ခမရတို့ကျင်စာကိုပြစ်အောင်လုပ်ပေးတဲ့တောင်ဝေးကြီးကိုတခြားသူကိုပေးလိုက်လို့ပြောအဲ့ဒါလက်ရှာရအောင်ပါရွာပြန်လို့မရသေးဘူးဟုတ်လားဖြစ်ရလေကွာကဲပြောငါတို့ဘာတွေကူညီရမလဲဖိုးထွေးကဥခုတ်တနဲ့စကားပြောနေတယ်ဥခုတ်တဟာตาราเนี่ยแห่ผุกกุยสึกาပြောနေခြင်းဖြစ်ပါတယ်အဲနောက်ตาราကဥကြီးပြောရမှာအားရနာတယ်ဗျကျုပ်တို့ပြီးတဲ့ထက်ကဆန်လေးတစ်ခွဲလောက်နဲ့စီလေးနင်းနေပါပါပြန်လို့ခြင်းလို့ပါမဟုတ်တာအကုန်ပြန်သွားဥကြီးအိမ်မှာမင်းတို့ထားခဲ့တဲ့အတိုင်းရှိသေးတယ်နောက်နေ့မှရွာထဲကမပြေလည်တဲ့သူတွေကိုလိုက်ဝင်မလို့ဆိုပြီးတော့ဟေးအကုန်မယူပါဘူးဗျဆန်တည်းလောက်နဲ့စီလေးနင်းနေယူသွားမယ်ဦးကြီးအိမ်မှာဆက်အိတ်အပူရှိလားပိုးမတွေနဲ့ငါးကောင်လေးတွေအဲ့ဒါပြီးမှငါအစင်ပြောင်လှုပ်ပြီးထားမယ်အခုတော့မင်းအမထမင်းချက်နေလောက်ပြီဒီညတော့ငါအိမ်မှာပဲအိတ်ကြကွာတာရာနဲ့ဖိုးထွေးဟာဥခုတ်တရဲ့စကားကိုခေါင်းညှိလိုက်တယ်ဒီလိုနဲ့မော်ဘိုးတင်တို့သုံးယောက်မဝင်ကအနာသွားပြီသူမထမင်းချက်နေတော့ထင်းကူတဲလာရေကူခတ်လိုက်တဲ့စကားတပြောပြောနဲ့ရီမောနေကြတယ်ဒီအချင်းရကောတာရာနဲ့ဖိုးထွေးမြင်တော့သူတို့အချင်းချင်းအတန်တူတို့နဲ့စကားဆိုလိုက်တယ်။ဒီကောင်သူ့ဘာတောင်ဝေးကြီးပျောက်သွားတာ။မဝင်ကနဲ့တွေ့တော့ပြောနေရပဲ။တော်သေးတယ်။ဒီကောင်ဘိုးတွေကငါတို့ထက်ငယ်လို့ငါတို့နဲ့ရွယ်သူဆိုငါရဲ့မိကျော်နဲ့မင်းရဲ့လှိုင်းတော့စိတ်မချရဘူးဟာ။အေးဟုတ်တယ်။ခုနှစ်ကောင်လည်းဘာထုလဲ။အစတော့ကတော့ပေမန်းလို့ပေမန်းလို့နဲ့အိတ်အိတ်နေတာ။အခုတော့သူတို့မဟုတ်တဲ့အတိုင်းပဲ။ဟိုကောင်သားရဲ့ကိုကြည့်။ထင်းတယ်နေတာများလှဲတစီတိုက်လောက်ပါလေ။ဒီကောင်တွေရဗီဇပါလာတာလားဒါမှမဟုတ်ငါတို့နဲ့ပေါလို့ဒီကောင်တွေဒီလိုဖြစ်ကုန်တာလားမသိတော့ပါဘူးကွာဖိုးထွေးနဲ့သာရသူတို့အရွယ်ကြီးတွေနဲ့သွားဝိုင်းကိုလို့မသိတော့တဲ့မဝင်ကထမင်းချက်နေတဲ့နေရာကိုကြည့်မကြည့်မချမ်းပြောနေကြတယ်ဥခုတ်တာနဲ့မြင်းမလေးဖြစ်သူမဝင်ကတို့ဟာဘိုးတင်တို့ကိုကောင်းမွန်စွာချက်ပြုတ်ကျွေးမွေးကြတယ်မဘိုးတင်တို့ပြန်ရောက်နေတော့ကိုသတင်းရသွားတဲ့ကံပေါက်ရွာလူကြီးကလည်းသူ့ရဲ့တပည့်၃ယောက်နဲ့ထမင်းအုပ်နဲ့ဟင်းမျိုးစုံကိုယူလာပြီးတော့မော်ဘိုးတင်တို့ကိုကျွေးမွေးလိုက်တယ်။အဲနောက်ထမင်းစားပြီးလို့ရင်းနှွေးချမ်းအိုးအလဲမှာချပြီးစကားဆက်မိပြောကြတယ်။ကံပေါက်ရွာလူကြီးကမော်ဘိုးတင်တို့ကိုကျေးဇူးတင်စကားအထက်ထက်ဆွနေပြန်လို့တားယူရတဲ့အထီးဖြစ်နေတယ်။မော်ရင်တို့ကျုပ်တို့တရားလုံးကကျေးဇူးတင်နေတာ။အရင်ကဆိုကျုပ်တို့မလုပ်ချင်ပေမဲ့လူတွေကိုတတ်ခရရတယ်။အခုတော့မော်ရင်လေးတို့ရဲ့ကျေးဇူးကြောင့်နောက်ထပ်အဲ့လူတွေလုပ်စီအောင်မလို့တော့ဒါနဲ့အစိုးရပြောနေတာကြားလိုက်ပါတယ်။တောင်ဝင်းပြောက်တယ်ဆိုတာလေ။လှဲပေါ်ကပြုတ်ကျကျန်ခဲ့ရလား။ဘဲကဟောက်ရမှလဲရွာလူကြီးရ။ကျုပ်ကိုယ်တိုင်ပြေးလိုက်မိတာ။ဟင်?စမ်းလာပါလား။ကျုပ်တို့တောင်ဝင်းကိုလာပေးတော့ကလဲ။လ
လထငှက်တွေချီပြီးလာပေးရလေ။အခုကျုပ်တို့လဲပေါ့လထငှက်ကြီးတွေကပ်ပြီးပြန်နေတော့လာပေးတဲ့ငှက်ကြီးတွေထင်ပြီးပေးလိုက်မိတာ။အဲ့တော့ဆိုမောင်ရင်တို့ရဲ့တောင်ကိုကလိန်ကြပြီးယူသွားတာပေါ့။ဟုတ်တာပေါ့ဦးကြီးရ။အဲ့နောက်ရွာလူကြီးကဥခုတ်တာကိုတေးချာကြည့်လို့ကိုခုတ်တာဘယ်လိုလဲ။ကျုပ်တို့ကိုညီလိုက်ကြမလားဗျ။ကျောင်းနေနေရတော့ဘာမှပြောစရာမရှိပါဘူး။ရွာလူကြီးရဲ့သဘောပါ။ကဲ။မောင်ရင်တို့ဘာမှစိတ်မပူနဲ့။ဦးကြီးတို့ကိုကျေးဇူးပြုပြီးတော့မောင်ရင်တို့ကိုလည်းပြန်ပြီးကျေးဇူးပြုပြစေ။ဘာကြီးပြောတာကိုကြောက်တိတ်နားမလဲဘူး။ဒီလိုမောင်ရင်လေးရဲ့ဘာကြီးတို့ရဲ့ရွာမှာကြောက်စိမ့်မယ်တော့ရုတ်ထုတ်လေးရှိတယ်။သူ့ကိုမယ်တော်လို့ခေါ်ကြတယ်။နာမည်တွေဘာတွေတော့ဘာကြီးတို့လည်းမသိဘူး။ဘာကြီးတို့စိုက်ပျိုးဖို့မိုးအရခောင်းနေရဲဆို။မဲတော့ရုပ်ထုနာသွားပြီးဆူတောင်းလိုက်။အဲ့ညာအိမ်မက်ပြီလေ။အစင်းနဲ့လောက်ခိုင်းတော့တာပဲ။ဘာကြီးတို့အစင်းတော့ရင်တကယ်မွေးရလာတယ်။တက်ဆိုင်တာမဖြစ်နိုင်ဘူးလားဘာကြီးက။မောင်ရင်လေးရဲ့ဘာကြီးတို့ဘိုးဘေးတွေခက်ကြရဆိုတော့တက်ဆိုင်တာတော့မဖြစ်နိုင်ပါဘူး။အဲ့တော့ဆိုလဲကျုပ်တို့ကိုကူညီပါဦးဘာကြီးရ။ကျုပ်ကအဲ့တောင်ဝင်မပါရင်ပြန်မလာနဲ့လို့ပြောတယ်။ကျုပ်တယောက်တည်းအတွက်ကမပြန်ရလဲဘာမှမဖြစ်ဘူး။သူတို့တွေကကြောက်မပြန်ရင်သူတို့လည်းပြန်မှာမဟုတ်တော့တွေ့အောင်ရှာရမှာပါကြီးစိတ်မပူပါနဲ့မောင်ရင်မဲတော်ဆုတောင်းလိုက်မဲတော်ကအိမ်မက်ပေးလိုက်မယ်မောင်ရင်တို့တွေကမဲတော်စီဆုတောင်းမှုဘယ်သူလက်ခံမှာလဲကွရွာလူကြီးရဲ့စကားကြောင့်ဘိုးတင်တို့တယောက်မျက်နှာတယောက်ကြည့်လိုက်ပြီးတာရာကရွာလူကြီးကိုစကားဆိုလိုက်တယ်ဒီကဘိုးတင်ပဲလိုက်လိုက်မယ်ရွာလူကြီးအေးအေးခဏနဲ့ဦးကြီးတို့သွားကြတာပေါ့ကွမဘိုးတင်ပဲလိုက်ခဲ့ကျင်းတဲ့လူတွေကဒီမှာပဲစောက်မှာပြီးတော့မှဦးကြီးပြန်လှည့်ပို့ခံလိုက်ပါမယ်ဟုတ်ကဲ့ဦးကြီးအဆင်ပြေလို့လှုပ်ပါဗျအဲ့နောက်မှာတော့ရွာလူကြီးကမဘိုးတင်တို့နဲ့အတူတူစကားပြောပြီးနောက်ဘိုးတင်ကိုခေါ်ကသူ့ရဲ့တပည့်တွေနဲ့အတူတူရွာထဲကိုပြန်သွားခဲ့ကြတယ်ဦးခုတ်တာရဲ့အိမ်ကနေရွာလူကြီးနဲ့အတူတူမဘိုးတင်တို့ထွက်လာခဲ့ကြတာရွာထဲကိုရောက်တော့အတော်လေးကိုမှောင့်နေပြီးရွာလူကြီးကမိအိမ်ကိုသူ့ရဲ့တပည့်တွေကိုတွားယူစီတယ်မကြခဲ့အချိန်မှာတော့ရွာလူကြီးရဲ့တပည့်နှောက်ရဲ့လက်ထဲမှာရေနံစီမီးခွက်ထည့်ထားတဲ့မီးအိမ်လေးကိုတယောက်တလုံးကန်ဆဲကပြင်ရောက်လာခဲ့တယ်။ရွာလူကြီးဟာမောက်ဘိုးတီကိုမီးအိမ်တစ်ခုပြင်ပြီးရွာအလယ်မှာရှိတဲ့တစ်လုံးအိမ်တွေကထားတဲ့ခြံထဲကိုခေါ်လာခဲ့တယ်။တစ်လုံးခြံစည်းရုပ်ဝင်ပေါက်ကိုတော့နဲ့အကြနာခတ်ထားပြီးတော့ရွာလူကြီးကတော့ဖွင့်ပြီးခြံထဲကိုဝင်လိုက်တော့အတွင်းထဲမှာတစ်လုံးအိမ်လေးတစ်လုံးကိုထပ်တွေ့ရတယ်။အဲ့ဒီအိမ်လေးကိုလည်းတောက်ခတ်ထားပြန်တယ်။မောက်ဘိုးတီရဲ့စိတ်ထဲတွေးလိုက်မိတယ်တရွာလုံးတကားမရှိတဲ့ဒီရွာကရွာအလေရအခုနေရအောင်တကားနဲ့တော့အခမ်းမခတ်ထားတာရွာသားတွေအတော့ကိုမြင်လို့တဲ့နေရာဆိုတာသိနိုင်တယ်။အဲဒီနောက်မှာတော့ရွာလူကြီးကအိမ်တကားတော့ကိုဖွင့်ပြီးကဲမောင်ရင်လေးမင်းတယောက်တည်းဝင်သွားလိုက်တော့အထဲမှာမင်းစိတ်ရှိတဲ့အတိုင်းမဲတော့လက်အုပ်ချပြီးဆူတောင်းပြီးတော့ကောင်းလိမ့်ရဲ့ဟုတ်ပါချင်းကြောက်ဝင်သွားလိုက်တော့မယ်ဗျာမဘိုးတီဟာတက်လုံးအိမ်လေးတဲ့ကိုမင်းအိမ်ကိုလက်ခဆွဲလို့ဝင်သွားလိုက်တယ်။အိမ်လေးထဲမှာတော့ရှင်းလင်းနေပြီးကျွန်းခုံတစ်ခုံပေါ်မှာအစိမ်းအောင်ကြောက်စိမ်းနဲ့ပြုတ်လောက်ထားတဲ့ရုပ်ထုတစ်ခုကိုတွေ့လိုက်ရတယ်။တပူခွဲလောက်ရှိပြီးတော့စိမ်းဖက်ဖက်ရုပ်ထုကအမျိုးသမီးတဦးရဲ့ရုပ်ထုဖြစ်ပြီးမဝိုးတင်ကအဲ့ဒီရုပ်ထုကိုသူ့ရဲ့လက်ထဲမှာကင်ထားတဲ့မင်းအိမ်နဲ့တိတ်ချာကြည့်လိုက်တယ်။သူတခါမှမမြင်ဘူးတဲ့စိမ်းဖက်ဖက်ကြောက်တုံးမှာရှစ်ခဲနန်းနဲ့သူလိုဝှက်ဆင်ထားပြီးတော့ဦးကောင်းမှာရှိတဲ့သပင်းတွေကိုဘီစပက်ပတ်ထားတယ်။ဘိုးတင်ကမင်းအိမ်ကိုကျမ်းမြစ်စီချပင်မဲတော်ရုတ်ထုကိုလက်အုပ်ချီကမျက်လုံးမှဲ့လို့နှုတ်ကနေဆူတောင်းစကားပြောကြလိုက်တယ်မဲတော်ကြီးကြောက်ရဲတောင်ဝင်းကိုတခုတ်ခိုးသွားတယ်အဲ့ဒါဘယ်သူခိုးသွားလဲဆိုတာသိအောင်ဆူတောင်းပါတယ်ဗျဘိုးရီယာသူပြောတတ်တယ်လို့ပြောပြီးမင်းအိမ်ကိုပြန်ယူကာအိမ်ပြန်ထွက်ဖို့ဟန့်ပြင်လိုက်တယ်သူမသိလိုက်တာကသူကင်ထားတဲ့မင်းအောင်အောင်မှာမဲတော်ကြောက်စိမ့်ရုတ်ထုကပြုံးရင်နေတယ်ဆိုတာကိုပဲဘိုးရီယာမဲတော်ရုတ်ထုကိုဆူတောင်းပြီးနောက်ကမ္ဘာရွာလူကြီးကသူ့ရဲ့တပည့်တွေကိုဥခုတ်တကရဲ့နေအိမ်ကိုလိုက်ပို့စီတယ်။ဘိုးရင်ဥခုတ်တကရဲ့အိမ်ကိုရောက်တဲ့အခါမှာတော့သူ့ကိုစောင့်မျှော်နေတဲ့ဖိုးထွေးကဘိုးရင်ထားလိုက်တာနဲ့အကျိုးအကြောင်းတမ်းပြီးမေးတော့တယ်။ဘိုးရင်အချိန်ကြီးဘလို့တော့ကွာအစိမ်းအောင်ကြောင်းနဲ့ထုတ်ထားတဲ့မင်းသမီးရုပ်ကိုတော့ဆူတောင်းနေတာပဲ။ဟာကောင်လေးကမဲတော်တော့လောက်ပါဟ။ကျွန်တော်ကတော့မင်းသမီးရုပ်လိုပဲထင်တယ်။ဒါနဲ့ရွာလေးကအကြီးလာလို့စပယ်လို့ဘီကြီးနဲ့ပတ်ထားသေးတယ်ဗျမင်းကတော့မဲတော်ညသွားဖူးတာမှုလို့ပဲနော်နေကင်းတာဆိုဘလောက်များအသေးစိတ်ကြည့်မလဲမသိဘူးအဲ့ဒါဆိုဘာကြီးရောက်လူကြီးပြောသလိုကြက်ကိုအိမ်မက်ပြေးမှာပေါ့ဟုတ်လားဦးကြီးအေးအဲ့လ
lu thain na be a da so yin naw a chain phyo ni lu ma phit wu byo hya tai ne be tu min no aim ma la da ja nga ro a lou ya aim la au me bo rin ya tai e ne be tu ro saka byo bi u khou ta ka pyin tha be de aim ya ma aim lai de sain so ni de taung nan ji ri ye thain ma chao taung ta khu shi de a ri chao taung ye thain ma ro se be lau shi de chao taung ban pyet ji a paw ma ma wo de nga yet ni de तू आ अकू चेंटी भैनिया को याँ नहीं तले सुराम तीव ठावे में ले एलीरी टाइकन या जाओ अटो नीलो काँ नहीं तू हा चाउटा असोंगो तावे सेंसो नीले टाउनेंजी लोगो चिलाई टेने पोनी ले टाउनेंजी लोगो चिलाई टानोलों जारे या जीरोगो नियो चिलाई ने अटो लियो अलग म्यारे ठाजाओ तू ना माखो नीले � मा वो रही है पकों को पोलाई तो मा अमली हे भाजी डालो अताने बाले पे बोल जा नियो कौनी आवे निमा मुझा जा मला जा लिया ले टाइ हो ये दिगों आ अताने ले सु अकुरा कन्या बोल आते मुझा जा जो ओबियो निया ला को बची मा वो रही है सगा जा अम्यूटमिया कांगो टेचने लाइटे हाँ ता नियो बियो मा बे तो आ आ ट्वें दू ठाव भी चाव निया सुरो ने ब्यो ला रे आ ले तरी मिठा मेओ ना रुखा कोए दीना आ मखो ते सै जे निया खो आ मे काउ ना बो ब्या दावे मे सुदा सुरा बा ने लो आ रो काउ ने ब्यो हो हो आ बांगत रे ब्या निया ले ब्या एरा जो जा रे ली जे दगों बक को ब्या निया तबो जा लो ला तबो जा रा बो ब्या ले को बाय पिट ला या लो आ रो पिट मलोए जी रे बे अम्यो तुम्हें हाँ मावो डी है सका जा मेलों ने ब्यू चेत आखे रे ऐ ना मावो डी हो चुवे काले निंगाओ ते चाची सा आओ निमुला निनो निमु तो लो बे जा ते चाक मामे निरा अये ऐसे भी ओ बीने पटारे पाऊ बे ओ ते भी ते भी अये चोटो युआ अये लाने टूरा ओ तूले जमियो ऐ लो पटारे रो अये मिन अन्य मिन्न मिला निंगा रोले गाओ रा मम्मा मिन्न रोला मामी मला जा ट्रे मामा ट्रे बुरा है काओ निम्मे गाओ सूटाऊं ठाबी रो गाओ मेरोली है जिया मेरोला ये होते ऐरा जाओ टूरो टूवा रे लो सिंगा ने आ तबे में जो थे अच्छे माँ पोला रे जा देखे ला देखे बो ये मेरो बासु भाजी ले ओ होता हो गया मेरो जो काम तीलू प्यो मिला पाजा नहीं है टावे बदु खोदा ले देखे ने महोला होते मेरो ऐना मारा मेरो आ तू ये लंयो टावे बगो टोबी वाला दे ऐरिका टावे हा मेरो वाला दे अटाई डा अटाई मैं दे चलू प्यो ताबीरो ऐडे मा टावे दे चाओ कामी प्यो ने अम्योतुमी न्याको टुला यारे म अचाऊ आ रो टाउ ने यहाँ पानी ने अम्योतुमी ने आका लंग जाता माँ माजी ने माले पिनी ने अरे काम आ बोली हाँ तू ये म्योलों को तू म्यो ना पिता लो मेरो को लेंगे साउंड चलो मेरो ठा अम्मा ला मेरो अम्मा माँ निनो टाउ ये तो लो खोदा रा ठा चोटो या चोटो अति माजी ने माले वा तो लो आसो ते जा रहा का रातों रो खोला बे ए बिया अमन सोई ना बोली ने टेबल बो मावो दे हा टाउने या माव पानी ने टाउन विजयो कामी प्योंग ने माजी ने माले ओ चिनी दे चे तुम्हारो ये पानी टुया तो पी पी प्योंग का डालो मेरो को ले जी लाइटो मेरो ले शिमली रो ऐ ना टाउने हा तो पी पी प्योंग का डालो तू ये ने चाउ टाउन जी ले तो पी पी ने प्योंग का लागा तू वा प्योंग का लो दाखे रे उखो टिकाए ऐ माटे जा रहे मावूरी नो पे मैंने असोई नूला के जा रहे तो आ असोजी नूला रे सुई में मावूं का मी ऐली ने ठमे चने में पुरे नो आ ठमे चने रे मावूं का ना तावे सायू रे तो आजू ओमे के यूरे तो आजू भी शिओसे ना तालो में नाते लाई जा रहे में नाते भी एक हमारो ताराने पुत्री रो आ नारी हम क्या यूरे तो आजू ने मने सा सावो पिंसे कुबे ने जा रहे उखोड़ का ले नूला भी मो आलो वहाँ पे भी साताला जा रहे
Kek, kau li. Mereka tahu ini ni perlu sih le. Ukur tukar ya, mesti kau jauh. Jangan luli le, mau buat ini sih, cik jauh tak kejar le. Di kau mau buat dia, pasal dia teni le, tapi logo biang salah bi. Mereka biar lah, aman sih lo. Tak kau tiba dia. Hola, biar le. Tapi uji alam hau bau uji. Jadi aku bawa nama apa? Ego, mino lu ada sih dia. Bapa mino ada bau. Kau tu, uji dia betah le, sana sih dia jangan cakap lau. Ha, bau le gua. Ngaruh belau di kisah mana tiu le? Tak kau uji alam hau uji. Ero, sana sih dia mino lau. Jadi yang awak jangan cakap mah. Hah? Ero so, ngaruh yang awak mana mah tak kau siapa lah. Mau dia ngah kango kaya apa lagi deh? Di kafe dua nak dah sekarang lapian deh. Ada so jauh sejauh lah. Mau bu? Ada so bayar le bayar ni wah. Maya bayar ni bayar ni tau. Siapa pun saya pan ni deh. Ujian ni mahu ngah silu bu. Mahu yang bayar ngah servis. Hau deh wah. Bayar ni bayar ni tau. Ado aje sih dia kah. Ngah le segu ado tengah ya lah. Tak kuah dua ya kah? Hah? Hau kau hau lula, melu angau, tang jiu melu piang lobi, ini mah tak kau liu tebia lah. Hau kau hau ye la gua, arah so tak kau ye menau, me ji ji lu mian mah bo, e bo gua, melu ah piang lau, e hau la, arah so melu ah belu bong zai lain, hau de, ngah le tei chen le, ngah biao biao me, jiao chu ne lo tei mu du gua, tu ah a piang mah a tei ji. Ngarang ayu lo kau mesti le, ha gua, meja meja oma ayu lo tua kau yalah gua, tiba mesti le, meja ada baru kau ni bom meja, sebab apa? Meja meja baru beli le, beli apa gua? Meja ngah kau ni dah he, ngah tawa ma ayu dan lidan le suni dah sura bama tiba caya, ibu beca ya le, elo meja, ngah le gua, ayu sih ram caya kau ni le. Mino minyak ni ni am jenama, biola ino cici cece ni syada asih dia kau ni, koro koro, uji ni mau enggak, di kau ni amikah lalu wa, putih a, aku di ni ko sesu ngangan lai tama, di kau dah tungyau biola ni sekarang aku jalan cari, enau tara kau puri ngucu bi, yang sih sih biola, tak kuat betul le, bayu a le, si aji bongsa lalu ni le, putih o ni ye ok lai ma, puri a putih a lassau ti le. Tapi dah putih alam yang cemian sih, dah jauh sekarang aku mau beli lor ben. Tak kuat, beli ni apa? Bayar beli le, le kau ni mah beli sesi beli apa gua, show ni beli. Lima jin ni lima ni beli, ba, hau ba mula gua, ba lo mah hau ya mula. Melo ah, tahun ni beli beli lah. Lima jin ni lima ni ye, mian kau je, beli jin ni ada. Tuh ye ni na, ten ten tu ram ni ada beli, ba mah mah mau. Mabu dia tijar es kacau, putih lo atau mete hilabe. Ukur deka tempe tarai, sana siu piancha be. Bebe biasa tua u sana lai cawarore. Majine malai langsa tamah niau, tu ne ti le yuze yua piancha te mitu saye piu piu cacau. U oma siye muzu sa tawio, tercu songko we awlan niau, we miao miao bebe we ni le lo piu cacau. U onsi tua be, aje ko baji miao ne pang taika, muni lo ma acangso mili lo. Mabu di nasi, songko we nak kau muzu sa tawu bau bukan elu tiar eh. Di kamar biu jin niar le, biu sa aku ni tawu lo, muzu sa tawu ko tua bi jusang laki le. Aku lo eli muzu sa tawu a, mami biu lo kau le mengli siu, muda tawu ni jauh mu tua ke cawe. Beri tanya si, awalnya boleh ni tak kau zalan liar di lau bawa no? Nasi abe ke cara beri tadi tu ujin siu, jesu tu be di si dulu. Saya siapa mau tinjau le? Jisu tu be tinjau kali sih. Di zaman lego tinjau begini tu orang cuma tu kumi berpisah le. Berita ni alam eh, kangkung jin, pelajar jin, cuma cina go. Asin tawar pasai naja pasai sih.